cái alo mình là quá thì nè bọn nó Microsoft Word 2016 thêm mà trong đủ trong đó đều chuẩn bị này tình hình đó insert rows and columnဖြစ်ပါတယ် insert rows ဆိုတာ row တွေထပ်ထည့်မယ်ပြီးမှ column တွေထပ်ထည့်မှာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာဇာတ်တစ်ခုဆွဲပါမယ်ဇာတ်ဆွဲဖို့အတွက် insert ကိုတော့ပြီးမှဒီနေရာမှာ customize ဆိုရပြန်ဖို့ join ဆိုတဲ့နေရာကိုတော့ insert table ကိုနာမည် insert table ထဲမှာမိမိတို့လိုချင်တဲ့အနေအထားအထိကိုယူပါတယ်column 3ခု row 3ခုပေါ့နော်အဲ့လိုမျိုးယူမယ်ယူပြီးရင်ကျွန်တော်တို့ကဒီနေရာမှာမိမိတို့ကြိုက်တဲ့စာကိုရိုက်ထည့်ပါတယ် number keyboard ပေါ် down arrow ကိုနှိပ်လိုက်ပါ number 1 2 3ဒါဆိုရင်ဒီနေရာမှာကျွန်တော်တို့ကဇာတ်ခွဲမရှိတော့ဒီနေရာမှာကျွန်တော်တို့ insert ဒါဇာတ်ခွဲပေါ်မှာပဲ insert ပေါ်တာပေါ့နော်ဒီလိုမျိုးဆိုရင် insert ဆိုပြီးပေါ်တယ်ဒီနေရာမှာကျတော့ insert ဆိုပြီးတော့မပေါ်ဘူးနော်ဒါဆိုရင်ဇာတ်ခွဲထဲမှာဇာတ်ခွဲတစ်ခုတော့ရှိရတာပေါ့နော်အဲဇာတ်ခွဲထဲမှာ right click ထောက်ပြီးတော့ insert rows below ဆိုပြီးတော့ထည့်လိုက်တယ်နောက်ပြီးတော့လိုသလောက်ထည့်လို့ရပါတယ် insert row below ပေါ့နော်အဲ့လိုဆိုရင်ဒီနေရာမှာ3 4ဒီကောင်လေးကိုလို့စေဖြတ်မယ်1 2 3 4လိုသလောက်ထည့်လို့ရပါတယ်ဆိုရင်ဒါကတော့ row ထည့်တာပေါ့နော် row နောက်ဘယ်နှခုထည့်ချင်လဲကိုက right click ထောက် insert row below ဆိုရင်နောက်ထပ်3ခုရလာမယ်ဒီ6ခုတခါနောက်ထပ် insert row below ဆိုရင်နောက်ထပ်တစ်ခုထည့်ပေးမယ်အဲ့လိုမျိုးတွေပေါ့နော်ဒါဆိုရင် number လေးတွေပြန်ပြီးတော့ပြင်မယ်3 4 5အဲ့လိုမျိုးပြင်လို့ရပါတယ်ဒီကြားထဲမှာ row တစ်ခုထပ်ထည့်မယ်ဆိုရင်ဒီမှာအပေါင်းလက္ခဏာလေးပေါ်ပါတယ်အဲ့ဒီအပေါင်းလက္ခဏာလေးကိုနှိပ်လိုက်လို့ရှိရင်လေ row တစ်ခုရလာပါတယ်ကြဒီနေရာမှာကြတော့ column နော် column တစ်ခုထည့်မယ်ဆိုရင်ဒီနေရာမှာအပေါင်းလက္ခဏာလေးရှိပါတယ်နှိပ်လိုက်တဲ့အခါကျတော့ column ဆိုပြီးတော့ထည့်ရလာပါတယ်ဒါဒီလိုမျိုးလေးထည့်လို့ရသလို right click ထောက် insert နေပြီးတော့ column to the right ညာဘက်ကိုထည့်မလား column to the left ဆိုတော့ဒီဘက်ကိုထည့်မလားပေါ့နော်ကိုထည့်ချင်တဲ့ဘက်ကိုထည့်လို့ရပါတယ်ဒါကတော့ insert rows and column အကြောင်းပဲဖြစ်ပါတယ်ဒီနေရာမှာဒါတော့ဇာတ်ခွဲတွေပေါ့နော်ဇာတ်ခွဲကဒီနေရာမှာကြတော့အယောင်ကအနက်ရောင်လေးဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ဇာတ်ခွဲတွေကို select မှတ်ပြီးတော့ custom borders and shading ဆိုတာရှိပါတယ် borders and shading နေပါတယ် borders and shading ဆိုတဲ့နေရာမှာcolor ကတော့ automatic ထားတာပေါ့နော်အခုလို့ဆိုကျွန်တော်တို့ကအပြာရောင်လေးနဲ့ color ထည့်ပါမယ်borders shading နောက်ပြီးတော့ style ကိုကြတော့ 3 line ရွေးပါတယ်ပြီးရင်တော့ tab ပဲပေါ့နော်ဒီနေရာမှာ okay နေပါတယ်ဒါဆိုရင်တော့ဇာတ်ခွဲလေးတစ်ခွဲရသွားပြီနောက်ထပ်ကိုလိုချင်တဲ့ဇာတ်ခွဲလေးတွေကိုလည်းကိုဆွဲရှင်နေဆိုရင်တော့အခုကျွန်တော်တို့တင်ပေးထားတဲ့နည်းလမ်းအတိုင်းဆွဲလို့ရတာပေါ့နော်ဒါဆိုရင်ဒီရွှေ့မယ်ဆိုရင်တော့ဒီနေရာကနေကင်ပြီးတော့ရွှေ့ပေးရမှာဖြစ်ပါတယ်အကယ်၍ဒီဇာတ်ခွဲမလို့ရှင်ဘူးဆိုရင်တော့ right click ထောက်ပြီးတော့ delete တစ်ပဲနှိပ်လိုက်လို့ရှိရင်ဒီဇာတ်ခွဲပျောက်တော့မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ပြန်ပြီးတော့ back ဆုပ်ရှင်နေဆိုရင်တော့ဒီနေရာမှာ control z နဲ့ back ဆုပ်ပေးရမှာဖြစ်ပါတယ်ဒီ line လေးတွေကိုကcolorချင်းနေဆိုရင်လည်းချိန်လို့ရပါတယ်ပြာရောင်အစားကျွန်တော်တို့အဝါရောင်လေးထည့်မယ် okay ဒါဆိုရင်အဝါရောင် line လေးတွေပြောင်းသွားတာပေါ့နော်အဝါရောင် border လေးတွေပြောင်းသွားတယ်ဒီ border လေးတွေကိုကျွန်တော်တို့မကြိုက်ဘူးတခြား border style လေးတွေထပ်ထည့်ချင်တယ်ဆိုရင်border shading borders and shading ဆိုတဲ့နေရာမှာစက်ကလေးတွေနဲ့တော့မယ် okay နဲ့ဒါဆိုရင်စက်ကလေးတွေနဲ့ဇာတ်ခွဲဆွဲထားတာဖြစ်ပါဒါဆိုတော့ဇာတ်ခွဲဆွဲတဲ့နေရာမှာကိုကပေါ့နော်ဒီဘက်ကဇာတ်ခွဲလေးတွေကိုဖြတ်ရှင်တယ်ဘယ်မှာပြင်ပြီးတော့ဇာတ်ခွဲလေးတွေ color ချင်းနေတယ်ပေါ့နော်အဲ့လိုဆိုရင်ချင်းပါမယ် color ချင်းပြပါမယ်ဇာတ်ခွဲ color ကတော့အခုအဝါရောင်ဖြစ်နေတယ်အဲ့ဒီအဝါရောင်ကိုကျွန်တော်တို့က color ချင်းမယ်
ဝါရောင်စအနီအောင်ရှင်းပါမယ်ပို့ပြီးတော့မြင်သာတော့အောင်โอเคအနီအောင်ရှင်းလိုက်ပြီဒါမဲ့ဒီဇရာခွဲစတိုင်ကိုလည်းကျွန်တော်တို့ကပြောင်းမယ်ဇရာခွဲစတိုင်ကိုပြောင်းမယ်ဆိုတော့ဇရာခွဲထဲဝင်ပြီးတော့ borders and shading စတိုင်ကကြတော့အထူလေးနဲ့ပေါ့နော်โอเคဒီလိုပုံစံမျိုးမြင်သာအောင်ဆိုပြီးတော့လုပ်ပေးလိုက်ပါတယ်နမူနာဆွဲပေးလိုက်ပါတယ်တို့ကျွန်တော်တို့က site သေးချင်တယ်နော် site သေးချင်တယ်ဆိုရင်တော့သေးလို့ရပါတယ်ဥမာစာကို site သေးမယ်ဒီလိုမျိုးသေးသေးလေးလုပ်လို့ရပါတယ်စာ site သေးလို့ရှိရင်ဒီကောင်ကလည်းသေးပေးတော့မှာဖြစ်ပါတယ်စာကြည့်ရင်တော့ကြည့်လာမှာပေါ့နော်ကိုကဒီနေရာမှာတခုမလို့ရင်ဟုတ်ပေါ့နော်ဒီဇရာခွဲအောက်နေရွှေ့ပါမယ်ဒီအပေါ်က insert rows and columns ဆိုတဲ့စာသားလေးကိုဖြတ်လိုက်ပါဒီဘက်မှာကျတော့ကျွန်တော်တို့ကဒီလိုပုံစံမျိုးပေါ်တာပေါ့နော်ဒီဘက်က select match ချင်တယ်ပေါ့နော်ဒီ number ဆိုတဲ့ row ကို select match ချင်တယ်ဆိုရင်ဒီလိုမျိုးမှတ်ပေးရမှာဖြစ်ပါတယ်ဒီဘက်နောက် number 2ဆိုတဲ့ဒီတိုင်းပဲဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာဒါကြတော့ column ကိုနေပြီးတော့ select မှတ်တာပေါ့နော်အဲ့နေရာမှာ color လေးတွေချိန်လို့ရတယ် column မှာကာလာလေးတွေချိန်ဖြည့်မှန်ဖြည့်ကာလာလေးတွေထပ်ဖြည့်လို့ရတယ်ဒါကြတော့ text highlight ကာလာဒီကောင်ကြတော့ font ကာလာဒီဘက်မှာကြတော့ fake shading မှာကိုလိုချင်တဲ့ shading ပုံစံမျိုးကိုရွေးပေးလို့ရပါတယ်ဒီဘက်မှာလည်းကိုလိုချင်တဲ့ပုံစံမျိုးရွေးပါမယ်column တစ်ခုပဲရွေးပါမယ်ဒီဘက်မှာလည်းဒီတိုင်းပဲ column ကိုလိုတဲ့ column တစ်ခုပဲရွေးပါမယ်ဒီဘက်မှာလည်းကိုလိုတဲ့ column တစ်ခုပဲရွေးပါမယ်ဒီဘက်မှာလည်းကိုလိုတဲ့ column တစ်ခုပဲရွေးပါမယ်ဒါဆိုရင်တခါတည်းအများပြုလုပ်မယ်ဆိုရင်လည်းကျွန်တော်တို့ကအကုန်လုံး select မှတ်ပေးရမှာဖြစ်ပါတယ် select မှတ်ကိုလိုချင်တဲ့ဇာတ်ခွက်တဲ့နော်ပြီးရင်ကျွန်တော်တို့တခွင်ကျော်ဒီကိုနောက်ထပ် color လေးတွေပြင်ပြီးတော့ပြင်ချင်းပြင်နေတယ်ချင်းလို့ရပါတယ် select မှတ် automatic no color ဒါ original တိုင်း automatic တိုင်းရောက်တော့ပါနော်ဒါဆိုရင် column လေးတွေကိုလည်းဖြတ်တတ်မယ်လို့ထင်ပါတယ်ဖြတ်ဖို့အတွက်ဟာ right click ထောက်ပါတယ် right click ထောက်ဆိုရင်ဒီနေရာမှာအခုကျွန်တော်တို့ဇာတ်ခွဲဆိုအဲ့နေရာလေးမှာ right click ပြီးတော့ delete column ဆိုတာဖြစ်ပါတယ် delete column right click ထောက် delete column ခါ right click ထောက်ပြီးတော့ delete column delete column right click ထောက်မှ delete column လုံးမှ delete ဒါကြတော့ insert ပေါ့နော် insert delete set column ကိုနှိပ်ပါတယ် column ဒီသုံးခုလုံးကိုကိုယ်ကဖြည့်ချင်တဲ့ဆိုရင်တော့ select မှတ်ပေးရမှာဖြစ်ပါတယ် delete column ဆိုပြီးတော့ဒီမှာဒါဆိုရင်တစ်ခုတည်းပဲကျန်တော့တာပေါ့နော်အဲ့ဆိုရင်ကိုမလိုချင်တဲ့ column လေးတွေကိုဖြတ်ပြီးတော့ကိုလိုချင်တဲ့ column လေးတွေကိုလိုချင်တဲ့ row လေးတွေအသုံးပြုရှင်တဲ့ row ရအသုံးပြုရှင်တဲ့ column တွေကိုဒီသင်ခန်းစာမှာဘယ်လိုထည့်ရမလဲဆိုတော့ပုံစံမျိုးကိုရှင်းပြတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျောင်းသူကျောင်းသားတွေအားလုံးအဆင်ပြေရပါစေ